စာကိုဘလို့ဖတ်ကြမလဲ။စာဖတ်တဲ့လူတယောက်ဟာရွှေရင်းတူးသမားတယောက်နဲ့တူတယ်။ကျွန်တော်အနေနဲ့ကြည့်လိုက်ရင်တရက်ဆစ်ဆွမ်းအားစုတွေဟာမြေကြီးထဲမှာရှိတဲ့ရွှေတွေကိုဘာဖြစ်လို့တခါတည်းတောင်ထိပ်ပေါ်အသင့်ဖြစ်နေအောင်အလွယ်တကူပို့မပေးလိုက်တယ်လဲ။ဘာဖြစ်လို့မြေကြီးထဲမှာဟိုတဲ့စားတီးတဲ့စားရှိနေရတယ်လဲလို့မချစ်မရဲဖြစ်ချင်စရာပဲ။ဒီလိုဆိုရင်ကျွန်တော်တို့အတွက်ရွှေတူးရတာမလွယ်ပေဘူးလား။ခုတော့ကျွန်တော်တို့မှာတူးလိုက်ရတာမြေအောက်မှာအနက်ကြီးအချိန်ကုန်ရတယ်။လူပင်ပန်းရတယ်၊စိုးရိမ်တော့ကဖြစ်ရတယ်၊တခါတလေမှဘာမှမရပဲအချင်းနှီးဖြစ်ရတယ်။တဘာဝကြီးကရွှေတွေကိုမြေကြီးပကြားအဲ့တွေမှာဟိုတစားဒီတစားနည်းနည်းစီပဲသုံးမိထားတယ်။ဘယ်နေရာမှာဘာရှိတယ်ဆိုတာဘယ်သူမှမပြောနိုင်ဘူး။ပင်ပန်းကြီးစွာရက်ပေါင်းများစွာတူးပေမဲ့ရွှေလေးတစားကိုရချင်မှရတာ။ပညာရှိတွေရဲ့အကောင်းဆုံးသောအသိဉာဏ်ပညာတွေဟာလည်းထုံနည်း၎င်းပဲ။ဒီတော့စာအုပ်ကောင်းတစ်အုပ်ကိုကောက်ကင်ပြီးကိုယ့်ကိုယ်ကိုမေးခွန်းထုတ်ကြည့်ရလိမ့်မယ်။ငါဟာရွှေတူးသမားတယောက်လို့လုံနိုင်ပါမလား။ကိုပေါက်တူးတွေ၊ခေါ်ပြားတွေ၊လက်နက်ကိရိယာတွေကောင်းရဲ့လား။ကျန်းမာရေးကောင်းရဲ့လား၊စိတ်ဓာတ်ကြန့်ခိုင်ရဲ့လား။အဲ့ဒီမေးခွန်းတွေမေးဖို့လိုတယ်။အဲ့ဒီမေးခွန်းတွေဟာအရေးကြီးပါတယ်။ခမည်းခွဲချီထုထောင်းပြီးအရေးကြိုရမယ့်ကြောက်ခဲတုံးတွေဟာစာရေးဆရာရဲ့စကားလုံးတွေဖြစ်ပါတယ်။ခမည်းသုံးရမယ့်ပေါက်တူးတွေ၊ခေါ်ပြားတွေဟာခမည်းရဲ့အလေးထားမှု၊စိတ်အားထက်သန်မှု၊စိတ်ရှည်မှု၊ပညာအခမ်းတို့ဖြစ်ပါတယ်။ခမည်းရဲ့မီးပိုဟာခမည်းရဲ့ကိုယ်ပိုင်စဉ်းစားဉာဏ်၊ကိုယ်ပိုင်အတွေးခေါ်ဖြစ်ပါတယ်။ရွှေချိမယ်လို့ထင်ရတဲ့စာအုပ်ကိုခမည်းဖတ်ပြီးခမည်းပညာအခမ်းတွေနဲ့ခမည်းမျှော်လင့်ချက်ဆိုတဲ့ပေါက်တူးတွေ၊ခေါ်ပြားတွေနဲ့တူးပြီးအဲ့ဓာတ်တွေကိုခမည်းကိုပိုင်ဉာဏ်ကိုပိုင်အတွေးခေါ်ဆိုတဲ့မီးဖို့ပေါ်မှာကြိုလိုက်ပြီးအဲ့ဒီခါမှာတချို့သောကြောက်ခဲတွေဟာအဖြုံးတွေဖြစ်ပြီးတချို့သောကြောက်ခဲတွေမှာရွှေစားတွေပါလာတာကိုတွေ့ရလိမ့်မယ်။ဒါကြောင့်ရွှေလေးတစားကိုလိုချင်ရင်ကိုမှာလက်နက်ကိရိယာရှိရလိမ့်မယ်။စာအုပ်တုပ်ကိုဖတ်ပြီးဆိုရင်လည်းကိုမှာလက်နက်ကိရိယာရှိရလိမ့်မယ်။စိတ်ရွှေမှုနဲ့စိတ်အားထက်သန်မှုတို့ကိုပညာအခမ်းတို့ဆိုပါတော့စကလုံးတွေကိုထူထောင်ခွဲချပြီးကိုပိုင်ညံကိုပိုင်အတွေးနဲ့မီးပြင်းတိုက်ကြိုရလိမ့်မယ်။စာအုပ်တုပ်ကို10မျက်နှာလောက်ဖတ်ပြီးအဲ့ဒီ10မျက်နှာလောက်ထဲကစကလုံးတွေတစ်လုံးချင်းရဲ့အတိတ်တွေကိုတိတိကျကျတိတိချာချာနားလည်ပြီးဆိုရင်ဒီစုံတစ်ခုသောအတိုင်းအတာဒီစာပေကျွမ်းကျင်သူတဦးလို့ခေါ်နိုင်တယ်။စာတက်ခြင်းမတက်ခြင်းဟာအဲ့ဒီစကလုံးတွေကိုတိကျစွာနားလည်ခြင်းမလည်ခြင်းပေါ်မှာတည်ရဲ့။ပညာသင်ကြားခြင်းရဲ့ရည်ရွယ်ချက်ဟာရာထူးရဖို့မဟုတ်အမားနဲ့အမှန်ကိုဆုံးဖြတ်တတ်ဖို့တရားမှုနဲ့မတရားမှုကိုခွဲခြားတတ်ဖို့ဖြစ်ပါတယ်။ဒါဟာစာကိုဘယ်လိုဖတ်မလဲဆိုတာနဲ့ပတ်သက်လို့ Ruskin ကပြောခဲ့တဲ့စကားဖြစ်ပါတယ်။ဆရာမြတ်တန်တင်ဤချိုးဖြတ်၍မရသောသမိုင်းမှတ်တိုင်းများစာအုပ်ပါ။လာမင်းကိုထရံပေါင်းမှကြည်ချင်းဆောင်ပါမှဖတ်ရှုသူစိတ်များစင်ကျေးဇူးတင်ပါတယ်ရှင်။စာကိုဘယ်လိုဖတ်ကြမလဲ